ကဘာအဆင့်30ရှိရှိရဲ့စစ်တက်ကဘာအဆင့်35ရှိရဲ့စစ်တက်လို့နော်လေးတလုံးမိုးတလုံးနဲ့ဖင်းနေကြလေးလေးကြပြီးတော့အခုတော့စွမ်းအားရှိပြီးတော့စွမ်းရည်မပြည့်တဲ့စစ်တက်ဖြစ်နေပြီလားလို့အားလုံးကဝိုင်းဝန်းပြီးမင်းကုန်ထုတ်နေကြပြီအားလုံးကဝိုင်းပြီးတော့မင်းကုန်နေကြပြီအများစုကသတိခွက်မှာပက်လက်မျောနေကြပြီဘာကြောင့်လဲအခု2024နှစ်စစချင်းမှာတင်နှစ်စစချင်းမှာတင်เนาะကျွန်တော်တို့ဒီကချင်ပြည်နယ်ဝိုင်းမော်ဘက်မှာ KIA ကเนาะတိုက်လေရင်ဒစီကိုပြစ်ချလိုက်တယ်အာကျမ်းပတ်ဖွဲ့တွေကလော်ဘီတွေကသူတို့စေရဟင်းဒစီတိုက်လေရင်ဒစီသူတို့ပြစ်ချလိုက်တယ်အောင်ပွဲခံကြတယ်ဒီဘက်ရက်ွက်ကကြတော့ဘာပြောလဲဆက်ချိုးရင်းတာပါပြက်ကြပါလို့ပြောတယ်ဆက်ပဲချိုးရင်းချိုးရင်းပြက်ပဲချကြပြက်ပဲကြကြဆုံးရှုံးသွားတာတော့အမှန်တကယ်ပဲဟုတ်တယ်ဟုတ်တယ်ပြီးဆိုတည်သွားတာလည်းအမှန်တကယ်ပဲเนาะစစ်တီတွေတင်းသွားပြီးတော့เนาะစီးရဟရင်နေဆုံးရှုံးသွားတာအဲ့ဒါအရှိတရားအမှန်တရားပဲနောက်24စသချင်းမှနေဖြစ်တာเนาะကြင်မီနယ်မှာဖြစ်တယ်ရှမ်းမြောက်မှာဖြစ်တယ်ရှမ်းမြောက်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီကုတ်ခိုင်နှက်ဖက်ကကုတ်ခိုင်နှက်ဖက်ကမှာတိုက်လေရင်တစည်းတခါထပ်မှန်ပြီးတော့စီးရဟရင်တစည်းပေါ့เนาะအာဂျီ2000လားမသိဘူးစီးရဟရင်တစည်းဆုံးရှုံးသွားတယ်ကျွန်တော်တို့ဆုံးရှုံးနေနိုင်ရတယ်ကျွန်တော်တို့ကစစ်လက်နက်တွေစီရင်ရင်နေတဲ့စစ်တီတွေကိုကျွန်တော်တို့ပို့ပြီးတမူထားတယ်စစ်တီတွေအသက်ကိုကျွန်တော်တို့ပို့ပြီးတမူထားတယ်လူသားရင်းမြစ်ကိုကျွန်တော်တို့ပို့ပြီးလေးစားတယ်ဒါကြောင့်မလိုအပ်ဘဲနဲ့ကိုစစ်တီတွေအသက်ကိုမစတဲ့ကြပါနဲ့နော်စစ်အင်ကတော့ရှိတယ်စွန့်ရီတော့မပြေဝဘူးလားလို့မိကုန်းထုတ်เสียဖြစ်လာတယ်ဘာကြောင့်လဲအခုမှဒီတလားပိုင်းထဲမှာနေရဟင်က30ရှိပြီပြချခံရတာနော်ရှမ်းမြောက်မှာတတိပြချခံရတယ်ကချင်မှာတတိပြချခံရတယ်အခုပြီးခဲ့တဲ့ဟိုလာကုန်29 30မှာဆိုလို့ရှိရင်ညောင်ဒီတန်ခမ်းညီနောက်မှာတိုက်လီရေနှစည်းသွားတယ်ရဟရေနှစည်းသွားတယ်ဒစီပြစ်ချခံရအဲ့ဒီမှာတေးရှိဆုံးရှုံးမှုတွေဖြစ်တယ်ကျွန်တော်တို့စစ်တီတွေစစ်တီတယောက်ပေးသွားတာကြာရှုံးသွားတယ်တတ်မလို့သားတယောက်ဆုံးရှုံးသွားတယ်ကျွန်တော်တို့အသေးဆက်သက်ခါနာအဲ့လိုနော်ဒီလိုတွေပြောလို့ဟိုဟိုနေပိမာကြီးပြောတယ်ပေါ့နဲ့ဘိုးကတော့ဖြစ်ချင်တာပဲကောင်မလာမပြောနဲ့ကျမတို့ကစစ်တပ်ကိုချက်တာစစ်တီတွေကိုလေးစားတာနော်ဘယ်အရာရှိအရာကနဲ့ဘာမှပတ်သက်ခြင်းမရှိသလိုဘယ်သူနဲ့မှလည်းမပတ်သက်ဘူးကျမကိုလက်ဖောင်းနဲ့ကိုရှောက်တာနော်ဒါပေမဲ့ခင်ဗျားတို့သိအောင်ပြောမယ်ဆိုလို့ရှိရင်ဘိုးကတော့အရာရှိကတော့လို့ဆိုရင်ခင်ဗျားတို့လမ်းပေးအဆင့်နဲ့လို့လို့မရဘူးနင်းတို့ဆောက်ဆင်းနဲ့ဘိုးကတော့အဆင့်နဲ့မရဘူးအ ਨੇ ဆုံးတော့ဆယ်တန်းလေးအောင်မှဖွဲလေးရအောင်မှအ ਨੇ ဆုံးတော့အကျင့်စာရိတာကောင်းမွန်မှသူ့အရေးချင်းတဲ့သူရှိပြီးသားနင်းတို့ဆောက်ခွက်တွေကလောက်ပဲလာလာနေအစစတော့ဒီပုတုဘောမှာတော့ဒါမြန်မာနိုင်ငံကမင်းအောင်လိုင်တို့ရဲ့ဟိုအကြက်ဖက်စစ်အာဏာရှင်တွေရဲ့စနစ်အောက်မှာဘွဲရတာသူ့အနေနဲ့ဂုံယူနေပုံရတယ်ဗျအဲ့ဒါကြီးကလုံးဝလွဲနေတယ်နော်အဲ့ဒါကြီးကဘာမှအစင်တမ်းမရှိတဲ့ဟိုမင်းအောင်လိုင်းတို့ရဲ့ပညာရေးစနစ်အောက်မှာဖွဲရတာကိုသူကအဟုတ်ကြီးထင်တယ်သိလားနင်တို့ဆောက်ဆန်နေဘလောက်ပဲရှိချင်နင်တို့စိတ်တဲ့နေဆိုရင်သူများရဲ့နော်အရာရှိကတော့တော့မဖြစ်ဘူးမရင်ငယ်ပဲဖြစ်နေမယ်နင်တို့ခိုးချောင်ခိုးဝက်နဲ့နော်အာတိုက်တဲ့ပုံမရပဲဖြစ်နေမယ်ဆိုတော့သူများကိုသားပြီးတော့လက်ညှိုးလာမထိုးနဲ့ငါ့ကိုလက်ညှိုးလာထွေးငါပြန်လက်ညှိုးထိုးတတ်တယ်။နောက်စကားကြုံလို့ပြောပြတာကျွန်တော်တို့ကတက်မတော်သားတွေကိုဒီလိုမျိုးချက်တယ်ကျွန်တော်တို့စစ်တီအင်အားတွေကိုမလိုအပ်ဖက်နဲ့မသုံးစေချင်ဘူးမဖြုတ်စေချင်နော်အခုတိုက်လေရင်နေတုံးနေစစ်တက်ကတော့သွားပြီးတော့ပြစ်လိုက်တာပဲဒါပေမဲ့ဘယ်သူပဲဆုံးရှုံးသွားလဲအခုဆိုလို့ရှိရင် AA ကတခါထပ်ပြီးတော့ပြစ်လိုက်တယ်ပြစ်မှာပဲ AA ကနော်တိုက်လေရင်ဒီစင်းပြစ်ချနိုင်ခဲ့တယ်ဆိုပြီးရုပ်သံမတိုင်းနေတဲ့သူတွေတင်လာတယ်မောက်သုံးကောင်ဖွဲ့ရလဲထုတ်ပြန်လာတယ်နော်တချို့မီဒီယာတွေတချို့အကြက်ဖက်အပင်မီဒီယာတွေမှာဆိုဘလို့ရေးတာလဲဆိုလို့ရှင်ဒါအဲမင်းပြမှာလို့ပြောကြတယ်တချို့ကရမ်းပဲမှာလို့ပြောကြတယ်ဆိုတော့အခု2024ကအခုမှဟိုနှစ်လပိုင်းကအခုမှစရပထမတပတ်ပဲရှိသေးတယ်ရဟရင်တစည်းကျွန်တော်တို့ဆုံးရှုံးသွားပြီပျက်စီးဆုံးရှုံးသွားပြီနော်2024ပထမတလပိုင်းမှာ3စီးအခုနှစ်လပိုင်းမှာအခုနှစ်အစပိုင်းရှိသေးတစည်းဆုံးရှုံးသွားဆိုတော့စစ်တက်ကနော်စင်ရတော့ရှိတယ်စမ်းရင်တော့မရှိတော့ဆိုသူများမင်းငော့ဆရာကြီးဖြစ်နေပြီသူများတရွေးခွန်မှာလည်းပက်လက်မျောနေတယ်ဒီအတိုင်းဖြစ်တာပေါ်မရပေါက်ကွဲနေတယ်။ KNL KNL နဲ့ PDF ဖွဲ့ပူပေါင်းဖွဲ့တွေကဝန်တိုက်တယ်တဲ့ဒီကနေ့။ဘိုးရိုင်းစာကြီးချမ်းတပင်မျိုးနဲ့ဇေယကြီး sorry ဇလုံးကြီးမဇေယကြီးကျွန်တော်ရက်နဲ့လုံနေလွဲကုန်ပြီ။ဘိုးရိုင်းစာကြီးချမ်းတပင်မျိုးနဲ့ဇေယကြီးမျိုးဇေယကြီးမျိုးလေးပေါ့နော်မျိုးလေးမှာရှိတဲ့တက်မတော်လုံကျိုးရေးစခန်းနဲ့ရဲတပ်ဖွဲ့စခန်းတွေကိုဒီနေ့ KNL နဲ့ PDF ပူပေါင်းဖွဲ့တွေကဝန်တိုက်တယ်တဲ့။ဝင်တိုက်တော့မနဲ့ဒီနေ့မနဲ့စော်ကြီးပေါ့တနားရီလောက်မှာထိတွေ့တယ်ပဲဖြစ်တယ်တမတော်ဘက်ကလည်းဒါလိုပြန်ခန့်ချတယ်နောက်လီချောင်းနဲ့ပြန်တန်းပြီးတော့ပြစ်ကူမှုတွေကင်းထောက်မှုတွေလှုပ်ပေးတယ်လို့သိအမင်းတို့ဘက်ကလေလီချောင်းမပိုင်ဘူးစစ်မတိုက်တတ်တော့ဘူးလားအဲ့ဒါမေးချင်တာကြောင့်အဲ့လီချောင်းနဲ့ပြန်ခန့်ချတယ်ဆိုတော့လီချောင်းမပိုင်မတိုက်တော့ဘူးဒီဘက်ကလီချောင်းပါနေလို့လားဟင်ဒီဘက်ကမြေပြင်ပိုင်းလှုပ်ရှားတာလေ drone တွေနဲ့မြေပြင်နဲ့လှုပ်ရှားတယ်လေမင်းတို့ဘက်ကလည်းဟိုမြေပြင်နဲ့ drone နဲ့တုံးပေါ့ဒါပဲရှိတာမင်းတို့လီချောင်းမပိုင်မင်းတို့မတိုက်တတ်တော့တဲ့အနေထားလားမေးချင်တာဗျာရတယ်ဒါမှဒီနေ့ညနေ၄နာရီလောက်ကျတော့နှစ်ဖက်ဟိုဘက်ဖွဲ့တွေလာတိုက်တဲ့ဖွဲ့တွေရမလားလို့မြို့ရမလားလို့လာတိုက်တဲ့ဖွဲ့တွေပြန်ဆုတ်ပြေးသွားတယ်ပေါ့ဗျာဆုတ်ပြေးသွားပြီးတော့နှစ်ဖက်တော့ဟိုအကြဆုံးတော့
she jarred, she got the whole jarred, the belly jarred, just and cheated with jarred. So I wanted to see a jibby my pistol, I don't care, no? So okay, clean by Malay, clean you by Malay, who do palace or who, Bojo had also a such a do, see only a jarred, Bojo also a see such a do, see only a jarred, so ra, such a such a do, ne Bojo, such a do, ne palm you, sit down with Dichiro and okay, be near a mountain, my quasar, sit down with such a do, was see only a jarred, I met such a do bagger, my eyes and not in any little jarred, hello, the logic. ဒီကေအန်အယ်ဖွဲ့ကတိုင်းတာသလိုဒီစစ်တပ်ကိုခံချတိုက်ထုတ်ပြမယ်လို့စဉ်းစားထားတယ်လို့မတာတော့ဘူးထင်ချင်းနေခွင့်မတာဘူးထင်ဆိုတော့စစ်တပ်နဲ့ငင်းချင်းပြည့်ရစွန်းနေမယ်ဆိုတဲ့ဟာမျိုးဆွေးနွေးထားစဉ်းစားထားတဲ့ပုံပေါ့ဆိုတော့နိုင်မယ့်ထင်သူချလိုက်တော့မှာမနိုင်ဘူးလို့ထင်တော့အဲသူငင်းချင်းစွန်းနေမယ်အပြည့်ရလုံမယ်လို့ငါတို့အန်စီပလောင်းမှာခွာထိုင်နေသေးပါလို့ငါတို့လုံးမဲ့ဖ
လေးတော့ဟိုတွေးဖဲလာတာတွေးရတယ်ဘာကြောင့်လဲဆိုတော့ဘာလို့လဲဆိုတော့ဆောချစ်သူတို့မင်းတို့ယင်ဝါကိုစောက်ကံပြီးထွက်သွားတော့မင်းတို့မှာဟိုဘယ်လိုပြောလဲချိန်မကင်မီလက်မကင်မီဖြစ်ပြီးတော့ဆောချစ်သူကိုမင်းတို့ဟိုထောင်ထဲထည့်ဖို့တောင်မင်းတို့အကွက်ကြကြစီစဉ်လိုက်တယ်ဒါမှမအောင်မြင်လိုက်ဘောနော်ဟိုဘဲကဟိုဘဲနဲ့နဲ့တယ်ပါနဲ့မင်းတို့တဲ့လဲတယ်ဘောနော်လဲတော့လဲမင်းတို့ကောင်နေမင်းတို့လုံတိုင်းမခံလိုက်ရဘူးဗျာနော်ကျွန်တော်တို့တချို့ကွာတွေကတည်နေရစကားပြောရင်ယူတယ်ဒီတိုင်းပဲပြောတဲ့တိုင်းလုပ်တယ်ဆိုတဲ့ဟာကဟိုခုတော့ဒီနိုင်ငံအခင်းချင်းကြီးမှာကြည့်တဲ့နိုင်ငံကရင်ကဗမာလေတာကရင်ကောတမှုပဲရှိပါတယ်ဆိုပုံစံဖြစ်ကုန်တာတော့မကောင်းဘူးကရင်ဒီကေကန်ယူကောင်းဆောင်နေပြောတာနော်ကရင်ကောင်းဆောင်နေကြတယ်လက်နက်ကင်ဖွဲ့တယ်ပြောတာဆိုတော့ခင်ဗျားတို့ဒီနေ့ယူသတာပြောဘူးညီချင်းဆွေးနွေးမယ်ဆိုတဲ့တရားဆွေးနွေးဆွေးနွေးမှုတိုက်မယ်ဆိုလဲတိတိကျကျခင်ဗျားတို့တိုက်မယ်နေမျိုးပိုင်းခြားတတ်မှတ်ပြီးတော့ပြည်သူလူထုမရှိတဲ့နေရာမှာစတိုက်ပြီးတော့တိုက်ချမတတ်နိုင်တော့တားလို့မရတာကျွန်တော်တို့ငင်းငင်းဆွနေစီခြင်းနဲ့အပြစ်ရက်စီခြင်းနဲ့ဒါပေမဲ့အဲ့တော့မှခင်ဗျားတို့ကတိုက်ချင်တယ်ဆိုလဲကျွန်တော်တိုက်ကြတာလူလူမရှိတဲ့နေရာမှာမင်းတို့ကျွန်တော်မှတားပိုင်စာသင်ကျောင်းတော်ဘုံကျဲတဲ့ကောင်တွေကမင်းတို့ဒီနေ့စဉ်းစားလို့တို့တာပေါ့နော်ဘောကျော်ဟဲ့ကကူဒါဒီလိုလုပ်တယ်ဆိုတဲ့ကိစ္စဘောကျော်ဟဲ့ဆိုတာအဲမြို့ကျော်အဲ့နေရာစဉ်းစားလို့မရဘူးစာသင်ကျောင်းတော်ဘုံကျဲတဲ့ကောင်တွေစာသင်ကျောင်းထဲမှာဟိုတော်လိုင်းရေး PDF တွေညီကိုတွေရှိတယ်လို့တော့ပြောတယ်စာသင်ကျောင်းသူ့ကိုစာသင်နေရမင်းတို့ပြစ်ချတာဘာမှမဆိုင်ဘူးတခြားစီပဲတော်လိုင်းတက်ဖွဲ့ရှိရနေတယ်ဘာမှမဆိုင်ဘူးမင်းတို့စာသင်ကျောင်းကိုတသက်မဲ့ပြစ်တာမင်းတို့ကောင်ရေရွက်ရှိတဲ့ကိုပြစ်တာမင်းတို့ကောင်လေနော်မင်းတို့ခွေးတွေကပြည်သူလူထုကိုဟိုပြောလိုက်ရင်ပြည်သူလူထုမရှိတဲ့နေရာမှာလာတိုက်ပါလာတိုက်ပါနဲ့တကယ်ဖြစ်တဲ့အချိန်ကျရင်မင်းတို့ဟိုမင်းတို့ဥမာစစ်ဖြစ်တဲ့သူအချိန်ချင်းတိုက်တာမဟုတ်မင်းတို့ပြည်သူလူထုကိုမင်းတို့ကောင်လေတဲပြစ်တဲ့တဲကြသဘောမျိုးထားပြီးပြစ်တာနော်မင်းတို့ရဲ့စောက်ကြီးကလည်းသိရမလားဟိုမဲမဲမြာပြစ်တာပေါ့နော်ဒါခွေးယူလိုပဲခွေးယူလိုပဲမဲမြာလိုက်ကြိုက်တာအဲ့တဘောဖြစ်နေမင်းတို့ရဲ့စစ်တပ်ကကောင်းနေ KNU ရဲ့ဒုစစ်ဦးစီးချုပ်လို့ခေါ်တယ်ဆိုတော့ဒါပေမဲ့အဲ့လိုလူတယောက်ကဒီမှာဟိုဆော့ချစ်သူစစ်တပ်နဲ့ခွာပြေးသွားတဲ့ဆော့ချစ်သူကိုစီးယုံပြီးတော့စစ်တပ်ကငါတို့ကရင်ပြည်နယ်နဲ့မောင်းထုံမယ်ကွာဆိုတဲ့ဗီဇနဲ့တိုက်ထုတ်ဖို့ကြိုးစားရဖို့ပြင်နေတာကြီးကြတော့ဒါကြီးကပွန့်လင်းပြောရင်တော့မတိုက်ဖက်နဲ့ဗျာညှိနှိုင်းတိုင်ပြီးတော့စစ်တပ်ကအဲ့ဒီနေမျိုးမလာတော့ငါတို့နေမျိုးလုံးကြိုးကြီးငါတို့ပဲတာဝန်ယူလို့မယ်ဆိုညှိနှိုင်းတိုင်ပြီးတော့ပြည်နယ်စုအဖွဲ့ဖွဲ့စည်းရေးကိစ္စတွေမှာဥပပေါင်းပါဝင်ပေါ့ဗျာနောက်တစ်ခါဖွဲ့စည်းဖို့ချင်အုပ်ဒီနဲ့အညီလွှတ်တော်တဲ့ဝန်ထိုင်လို့ရအောင်ကြိုးစားကြည့်ပေါ့ဗျာအဲ့ဒါဘူးမကောင်းဘူးလားအတိုက်နေတေကုံမှာပေါ့ကရင်လည်းတည်မယ်ဗမာလည်းတည်မယ်စစ်သားတွေအများနှစ်ဖက်စစ်သားတွေအများတည်မယ်အရသာပြည်သူတွေဒုက္ခရောက်ကြမယ်အဲ့ဒါယူခရရမလို့အိုင်လန်ကိုရွေးချင်တော့တော်တော်တော့ရုံဖို့ကောင်းတယ်ကျွန်တော်တို့အိုင်လန်အာမပေးပါဘူးနော်ဒါတော့ဒီနေ့တိုက်ပွဲဇယကြီးမှဖြစ်တဲ့တိုက်ပွဲလေးနဲ့ပတ်သက်လို့ဆက်ဆက်ပြောတာနော်ဘာမှဆက်ပြတယ်နောက်တစ်ခုကကျွန်တော်တို့ဒီဇယကြီးပြောလို့အိန္ဒိအဲ sorry ရခိုင်မှာလည်းဖြစ်တယ်ပေါ့နော်ရခိုင်မှာလည်းတိုက်ပွဲတွေဖြစ်တယ်ပေါ့ရခိုင်မှာတိုက်ပွဲဖြစ်တာကတော့ဒီအတိုင်းပဲအခုတောင်ပြိုလက်ဝဲတော့တိုက်ပွဲတောင်ပြိုလက်ဝဲပေါ့တောင်ဝဲလက်ဝဲလက်ဝဲလက်ရရှိတယ်တောင်ပြိုဘက်မှာတော့သွားတက်ကတော့တက်စခန်းကြီးနေကြောင်စခန်းကြီးကိုဆုတ်ပေးတယ်လို့ကြားတယ်ဟိုတည်ရတော့တော့မြန်မာဘက်ကနေကြောင်ရေးတက်ဖွဲ့တွေတက်ကလူတွေကတကယ်လို့အေဘက်ကလာတိုက်ရင်ပြန်မတိုက်တော့ဘူးလက်နဲ့ချပြီးတော့ငါတို့လက်နဲ့ဖယ်ထားခဲ့ပြီးတော့နေဆက်ကိုကူးသွားမယ်ဘင်္ဂလားဒေ့ရှ်ဘီဂျီပေါ့နေကြောင်တက်ကိုလှမ်းပြီးတရင်ပေးတယ်အကြောင်းကြားတယ်ငါတို့အဘက်ကိုကူးလာမယ်မင်းတို့ငါတို့ခဏယာယီထင်းနေတာပြီးပြန်ပို့ပြီးနေပြီးပြန်ပို့ပြီးငါတို့ငါပြန်ပို့ပြီးဆိုတာမျိုးညှိနှိုင်းတိုင်ပေးခဲ့တယ်လို့ကြားတယ်အဲ့လိုညှိနှိုင်းတိုင်ပေးပြီးတဲ့နောက်တို့တကယ်လဲဟိုအေအေဘွဲ့တိုက်ပြီလဲဆိုတော့နောက်ဆုတ်ပေးတယ်နောက်ဆုတ်ပေးတယ်နောက်ဆုတ်ပေးတယ်ဟိုရှင်းပြရင်တော့ရခိုင်ပြည်နယ်ကိုအေအေကရခိုင်ပြည်နယ်ရဲ့ဒီနေကြားဆောင်နေရာကိုအေအေဝင်ယူမဲ့ဟာကိုမြန်မာတပ်ရဲတပ်ဖွဲ့ဖွဲ့ရဲ့နောက်ဆုတ်ပေးပြီးတော့ဟိုဘက်ကိုကူးသွားပြီးသိရတယ်တော်တော်လေးဘယ်လိုဒီလိုကူးသွားတဲ့အုပ်စုတော်တော်များတယ်လို့ကြားတယ်နော်ဟိုဒီဖြစ်နေတယ်ဆိုတော့ရခိုင်ပြည်နယ်မှာစစ်မီးတွေတောက်တယ်တောက်တဲ့ခါကျတော့စစ်မီးတောက်တဲ့ခါကျတော့အိန္ဒိယစိတ်ပူတာစိတ်ပူတာဆိုအိန္ဒိယရဲ့ကရဏမြေကျောင်းစီမံကိန်းအဲ့ဒီမှာရှိတာဟုတ်ရှိတော့စစ်တွေမှာရှိတယ်ရှိတော့ဒီပလောဝါနေစစီးဆင်းလာဟိုအပေါ်သွားရင်လေမောင်နှခုနပေါ်ပြည်နေအိန္ဒိယပြည်နေခုနှစ်ခုကစလာခဲ့တာပလဝတိဆင်းလာတယ်ပလဝနေပြီဒီဘက်စစ်တွေအထိပေါ့နော်ဆင်းလာတယ်တရံမြန်းစီမံခဲ့တယ်သူအဲ့တော့စစ်တွေမှာအိန္ဒိယနိုင်ငံသားတွေအများပြားရှိတယ်ရခိုင်ပြည်နယ်မှာအများပြားရှိတယ်နေတယ်အဲ့တော့အိန္ဒိယကျတော့သူ့နိုင်ငံသားတွေတော့သူစိုးရင်အဲ့ခါကျတော့မင်းတို့ရေစစ်တွေမှာရခိုင်ပြည်နယ်မှာမနေနဲ့မြန်မြန်ထွက်ကြပါလို့
သူကဒါအိန္ဒိယကနေပြီးတော့သူသူ့နိုင်ငံသားတွေကိုအတိပေးချင်တဲ့ချက်ဒီတိုင်ဝမ်နဲ့တဆင့်ပြောချင်တာတော့ဗျာသူသူ့ဘသားတွေဒီကောင်ကပြေးတာကိုဒါဒီကောင်ကဂုံမြန်းယူနေသလားမသိဘူးလက်နဲ့ချိုက်ပြေးတာကိုနေသားဆောင်တက်တယ်အဲအဲ့ဒါကိုဂုံမြန်းယူနေသလားမသိဘူးနောက်ပြီးတော့သူ့အဘဒီလိုမျိုးအာနာမသိငယ်ဘူးဆိုရင်ဒီလိုပြည်သူတွေတေးတရားလည်းမရှိဘူးစစ်ဖြစ်စရာလည်းအကြောင်းမရှိဘူးเนาะဟိုဒီလောက်ဗျာဖွံ့ဖြိုးတိုးတက်ဆဲနိုင်ငံတကာနိုင်ငံဖြစ်နေတဲ့အချိန်မှာစောက်အာနာယူပြီးတော့ဟိုတမနာဖြစ်ရှင်နေတဲ့ကောင်ကเนาะဒါခွေးချင်းခွေးချင်ကြံတော့လဲအဲဒါဒီကောင်နေဘုံကခွေးကောင်လို့စက်သိမ်းရမှာပဲသိလားเนาะခွေးခွေးမိုက်လို့ဗျာเนาะဒါယူခွေးတော့မဟုတ်ခွေးခွေးမိုက်ပေါ့ကဲမျိုးရီဗီဒီယိုလေးဒီလောက်ပါပဲနောက်ထပ်အကြောင်းအသတိတွေအထက်မှာစုစည်းပြီးတင်ပေးပါဦးမယ်အဲဒီဘောမားတွေကတော့ကျွန်တော်တို့ဒါပေါင်ချာရှင်းရမဲ့အထက်မှာဒါထိတ်ဆုံးပါပေါ့နော်ဒီဘောမားတွေအဲဒီကောင်တွေကဟိုပြောရရင်လည်းမတန်ဘူးမတန်တော့ပေါင်ချာရှင်းရမဲ့အထက်မှာထိတ်ဆုံးအောင်ထားရမယ်ဗျဒါပေမဲ့မပူတူကတော့ခဏအောင်မဲ့သူတို့ရဲ့စတန်ဒတ်အာမီကဘယ်လိုမျိုးစုပ်ပြတ်တတ်နေလဲဆိုတော့သူချပြသွားတယ်ဗျ